ya gupi gupi mu lema ngai ubang ni gumi na loe biroma tu cai tu loe ni de dagu ngai yen shet de so biroma pia tu kia tu temi pio tare ngai na sa shi shin tarapia maido mu di hu tarapia maido mu mu be chi ri do a ya gu mie yue mu da sa ga gu ho pio le tu do di ingde ne moment cha e pia tu kia ma pio be ne pia tu kia pio ba de so biroma pio de ဘုရားသခင်ငါ့ကိုတောက်ပေးမြင်စေတယ်ဆိုပြီးတော့မူတာစကားကိုဟောပြောမယ်ပြောဖက်အတူတယ်ဘုရားကမပြောဘဲနဲ့ပြောတယ်လို့ပြောတယ်အချင်းနေမဟုတ်တာဒီကိုမြင်ပြီးတော့မှလူတွေကိုလိုက်ပြီးလိန်စားတယ်တရားဟောရကြံခဲ ဘုရားသခင်ကောင်းကြီးပေးတော်မူမီထိုကောင်းကြီးကိုငါမဖြစ်နိုင်ဘုရားသခင်ကဥပုံနဲ့ကောင်းကြီးပေးတယ်တန့်ရှင်စေတယ်ညီကိုစွာနေတယ်ဘုရားသခင်ကကောင်းကြီးပေးတဲ့ရာကိုကောင်းကြီးမဖြစ်စေဘူးဆိုအဲ့ဒီကောင်းကြီးကိုဖျက်လို့မရဘူးသခင်ခရစ်တော်ပြန်ပြီးရှင်ပြန်ထမြောက်သွားပြီးနှစ်ပေါင်း300ကျော်နောက်ပိုင်းမှာဂျူးလူမျိုးတွေကိုလူတွေတော်တော်များများကဘုံတီးကြတယ် ဘုရားသခင်ကသက်ရှင်သောနေ့ကိုပြောင်းလဲပွေရန်အတွက်လူတွေကိုလမ်းလွဲပွေရန်အတွက်စနေနေ့ကနေပြီးတော့တနေ့ကနေပြီးတော့ပြောင်းလဲပွေရန်အတွက်ဂျိုတင်လှုပ်ထားတယ်အဲ့လိုဖြစ်မဲ့ဆိုတာလဲဘုရားသခင်ကဂျိုတင်ပြီးတော့ဟောထားတယ်ဟောထားတဲ့အတိုင်းပဲဖြစ်လာတယ်